သူဟာအစွမ်းအစမဲ့ပြီးအလုံများတယ်လို့ဆိုရင်းနဲ့သူ့ရဲ့အတွေ့အကြုံအကြောင်းစောင်းမားတွေမရေးပါဘူးတတ်တည်ခံချက်ရေးသားခြင်းအပေါ်သူ့သဘောထားကိုဖျားနှုတ်ကပတ်တော်ရဲ့ထုတ်ဖော်ပြမှုဟာတဆင့်သူပြောင်းလဲပါတယ်တကယ်လက်တွေ့လှုပ်ဆောင်မှုဟာတဆင့်သူ့ရဲ့ပြဿနာတွေနဲ့ပတ်သက်လို့ဘာကိုသူသိခဲ့လဲသူ့ရဲ့ရှုထောင့်အမြင်ကဘလို့ပြောင်းလဲတယ်လဲသူဘာကိုရရှိပါတယ်လဲတော်ကမောင်နှမအတော်များများအတွေ့အကြုံသက်သေခံချက်တွေရေးရာသတိထားမိတယ်။ကျမလည်းရေးကြည့်ချင်ခဲ့တယ်။ကျမယုံကြည်သူဖြစ်တာနှစ်ချီနေပြီ။ဖျားဆောင်မမှုအများကြီးခံစားရပြီးအတွေ့အကြုံတချို့လည်းရှိခဲ့တယ်။ကိုယ့်ရဲ့ဝိပုကျိန်တချို့မှာဆောင်းပါးရေးမယ်လို့စဉ်းစားပေမဲ့အဖွင့်ကိုရေးပြီးသွားတိုင်းဘာဆက်ရေးရမလဲမသိခဲ့ဘူး။ကျမတွေးမိတယ်။အလုပ်ထုတ်ခံရတာ၊ကြာရှုံးတာ၊လမ်းလွဲတာတွေငါကြုံဘူးသလို၊ကင်တွယ်ဖြည့်ရှင်းတာတွေလည်းခံခဲ့ရတယ်။အတိုင်းအတာတစ်ခုထီတော့ငါမှအတွေ့အကြုံရှိတာပဲရေးမယ်လုံတိုင်းဘာလို့စိတ်ကဗလာဖြစ်သွားရတာလဲပေါ့ဒီလိုနဲ့တလားနှစ်လားကုန်သွားပြီနောက်ဆုံးမှစောင်းမတပုတ်တောင်လုံးဝမရေးဖြစ်တော့ဘူးအရန်ခတ်တယ်လို့ခံစားရတယ်ငါမှအစွမ်းစားနဲ့စိတ်ကူးတွေချို့တယ်မန်ခေါင်းဆောင်လည်းတိနေတော့ငါကငါမခတ်ထန်သင့်ဘူးပေါ့နေတိုင်းကြိုက်တွေဖြည့်ရှင်းရမှာရှိနေတော့နှုတ်ကပတ်တော်အေးစစမတွေးစနိုင်ဘူးဒါအပြင်အစွမ်းစားကောင်းတဲ့အတွေ့အကြုံတွေရှိတဲ့မောင်နှမတချို့ကရေးလို့ရတာပဲသူတို့ကိုရေးခိုင်းလဲဖြစ်တာပဲငါရေးစရာမလိုဘူးပေါ့ဒါကြောင့်စောင်းမရေးမဲ့စိတ်ကူးကိုကျမလက်လျှော့လိုက်တယ်တခါတလေကျမတပုတ်ရေးလို့ရတယ်လို့မောင်နှမတွေကအတိပေးပေမဲ့ကျမစိတ်နှောက်ယှက်ဖြစ်ပြီးသူတို့စာတွေကိုပြန်အောင်မပြန်ချင်ခဲ့ဘူးနည်းနည်းကြတော့ဝိပုစုတောင်းတာတွေကအဆင်မပြေတော့ဘူးနှုတ်ကပတ်တော်ဖတ်ပေမဲ့ဝိညာဉ်တော်ညံမဖွင့်ပေဘူးဖះမျက်မှောက်မခံစားရဘူးအလုံးမှာကျမနားမလည်နိုင်မဖြစ်ရှင်းနိုင်တဲ့ပြဿနာတွေရှိသလိုတစ်ခုပြီးတစ်ခုလည်းထပ်ပြီးပေါ်လာတယ်ဖះရမ်းများပြီးစိတ်ဆင်းရဲရတယ်ဖះစီကျမဆူတောင်းတယ်ကျမကိုညံဖွင့်လမ်းပြဖို့ကျမပြဿနာတွေကိုနားလည်ခွင့်ပေးဖို့ပေါ့ဒီနေ့ကျမဝတ်ပြုနေတော့ဒါကိုဖတ်ရတယ်တမတရားလိုက်စားခြင်းသည်မိမိစိတ်ဆန္ဒလျောက်ဖြစ်သည်တမတရားကိုချစ်လျင်တန်ရှင်သောဝိညာဉ်တော်ကအလုံးလုံးသည်စိတ်နှလုံးဖြင့်တမတရားကိုချစ်သောအခါမြည်သည့်ဖိနှိပ်မှုနှင့်ဒုက္ခတို့ကိုသင်ကြုံပါစေဖျားထံဆုတောင်းပြီးဖျားကိုအမိပြုသောအခါသင်ကိုယ်သင်သုံးသပ်ပြီးသိမြင်ဖို့ကြိုးစားသောအခါပြဿနာတစ်ခုဖြေရှင်းဖို့တမတရားကိုသင်တက်ကြွစွာရှာဖွေသောအခါသင်သည်ခိုင်မာစွာတည်တည်ခံနိုင်လိမ့်မည်ဤတယုတ်တကံအလုံးသည်တမတရားကိုချစ်သောလူတို့၏တဘာဝရလတ်တစ်ခုဖြစ်သည်၎င်းတို့သည်မိမိဆန္ဒအလျောက်ဝမ်းမြောက်စွာဖြင့်အကြက်ကြိုက်မခံရဘဲဖြစ်ပေါ်သောကြောင့်အချိန်ခါပေါ်တွင်မူတည်ခြင်းလည်းမရှိပေလူများသည့်ဖျားနောက်သို့ဤနည်းဖြင့်လိုက်လျှောက်နိုင်လင်အဆုံးတွင်တမတရားနှင့်အသက်ကိုရကြသည်တမတရားစစ်မှန်မှုသို့ဝင်ရောက်ကြပြီးလူသားပုံသဏ္ဍာန်ဖြင့်၎င်းတို့အသက်ရှင်နေထိုင်ကြသည်တမတရားကိုသင်မရရှိသေးလင်တင်ထုတ်ပြောသောအကြောင်းပြချက်များစင်စစ်များကခိုင်းလုံးမည်မဟုတ်ပေ။ဖျားသည်တင်း၏အကြောင်းပြချက်များကိုဂရုမစိုက်ပေ။တင်ကြိုက်သလိုအကြောင်းပြဖို့ကြိုးစားလော့။တင်ကျင်နဲ့သလိုတင့်မာတာပြဿနာရှာလော့။ဖျားကဂရုစိုက်သလား။ဖျားကတင်းကိုစကားပြောမည်လော။သူသည်တင်းနှင့်ညှင်းခုန်ပြီးဆွေးနွေးမည်လော။တင်းနှင့်တိုင်ပင်မည်လော။အဖြေကအဘယ်နည်းမဟုတ်ပေထို့သောဖျားလုံးမည်မဟုတ်တင်းဤအကြောင်းပြချက်မိမြခိုင်မာပါစေတရားမဝင်ပေတမတရားကိုသင်မလိုက်စားခြင်းအတွက်အကြောင်းပြချက်နှင့်စင်ကြယ်မျိုးစုံပေးနိုင်သည်ဟုတွေးထင်လျက်ဖျားလိုတော်ကိုနားလည်မှုမလွဲရပေဖျားသခင်သည်တင့်ထံတွင်ဖြစ်ပျက်သောအခြေအနေများအလုံးနှင့်ကိစ္စရပ်တိုင်းတွင်တင့်အားတမတရားရှာစေပြီးတမတရားစစ်မှန်မှုသို့ဝင်ရောက်စေကာတမတရားရရှိစေလိမ့်မည်ဖျားအတင့်အတွက်မြည်သည့်အခြေအနေကိုစီစဉ်ပါစေ။မြည်သည့်လူများနှင့်ဖြစ်ရများကိုတင်တွဲကြုံရသည်ဖြစ်စေ။မြည်သည့်အခြေအနေတွင်တင်ရောက်ရှိနေပါစေ။ရင်းတို့ကိုရင်ဆိုင်ရန်ဖျားသခင်ထံဆုတောင်းပြီးတမတရားကိုရှာဖွေတင်သည်။ရင်းတို့သည်တမတရားလိုက်စားရ၌တင်ယူတင်သည့်တင်ငန်းစာများပင်တင်သည့်စင်ကြယ်များပေးရန်ရှောင်ရန်ညှင်းဆန်ရန်ခုခံရန်အစဉ်သဖြင့်ကြည့်ရှုလျှင်
ဖယားကတင့်ကိုလက်လျှော့လိုက်မိတင့်သည်ထိယခတ်ခြင်းတင့်အကြောင်းပြချက်ပေးခြင်းကသုံးမဝင်ပေဖယားကတင့်ကိုအလေးမထားလင်တင့်သည်ကဲတင်ခြင်းရခွင့်ဆုံးရှုံးရလိုက်မိဖယားအတွက်ဖြည့်ရှင်းရမရနိုင်သည့်ပြဿနာမရှိပေဖယားသည်လူတိုင်းအတွက်အစီအစဉ်များပြုလုပ်ပြီးရင်းတို့ကိုကင်တွယ်ရန်နည်းလမ်းရှိသည်တင်းအကြောင်းပြချက်နှင့်စင်ကျင်များခိုင်လုံခြင်းရှိမရှိဖယားကဆွေးနွေးမည်မဟုတ်တင်းခြေပါချက်ကအတိတ်ပဲရှိမရှိကိုနားထောင်မည်မဟုတ်ပေသူတင်းကိုမေးသမျှကဖယားနှုတ်ကပတ်တော်များသည်တမာတရားဖြစ်သလားတင်းတွင်ဖောက်ပြန်ပျက်စီးမှုရှိသလားတမာတရားကိုတင်းလိုက်စားတင်းသလားဟု၍ဖြစ်သည်အချက်လက်တစ်ခုကိုရှင်းရှင်းလင်းလင်းသိဖို့သာလိုသည်ဖယားသည်တမာတရားဖြစ်သည်တင့်သည်ဖောက်ပြန်ပျက်စီးသောလူသားဖြစ်သည်ထို့ကြောင့်တမာတရားရှာရန်တင့်မာသာလှုပ်တင့်သည်မြည်သည့်ပြဿနာအခက်ခဲအကြောင်းပြချက်စင်ကြေမြအကြောင်းခိုင်လုံခြင်းမရှိပေတမာတရားကိုလက်မခံလင်းပျက်စီးလိုက်မည်အာမင်အာမင်အာမင်နှုတ်ကပတ်တော်၏ကြောင့်ချက်ချင်းနိုးကျသွားတယ်တမာတရားလိုက်စားတာကကိုးဆန္ဒနဲ့လုပ်ရမယ့်အရာပဲ။စောင်းမမရေးဖို့တမာတရားမလိုက်စားဖို့စင်ကြေအကြောင်းပြချက်တွေရှာမနေသင့်ဘူး။အကြောင်းပြချက်တွေတင့်တော်လဲဖယားကဂိူးမဆိုင်ဘူး။မှန်တယ်။အချိန်နေတိုင်းမှာဖြစ်သမျှအရာတိုင်းအတွက်ဖယားကသူ့နှုတ်ကပတ်တော်တွေကိုနားထောင်ပြီးသူ့သမတ်ချက်တွေကိုကျွန်းတို့နားခံစေခြင်းနဲ့ဒါကျမလုပ်တဲ့အရာပဲ။ဖယားကဒီလိုလဲပြောတယ်။ငါ့အပေါ်ယုံကြည်ခြင်းတွင်တင့်တော်ဝင်မှာငါ့ဖို့တက်သေးခံရန်အဆုံးတိုင်းနားခံလျက်တစ္ဆာရှိရန်ဖြစ်သည်။အာမင်ဖယားသခင်ကသူ့ကိုတသက်ခံပေးဖို့တောင်းဆိုထားတာဒါကကျမတို့ရဲ့တာဝန်လဲဟုတ်တယ်ဟုတ်တယ်တမာတရားကိုဘလောက်တိတိကျမအထဲမှာဖယားပြုတ်ခဲ့တဲ့အမှုကိုဖုံးထားလို့မရဘူးဖယားကိုတသက်ခံဖို့ယုံကြည်ခြင်းကနေကျမရခဲ့တဲ့အရာကိုထုတ်ရေးတဲ့နမှန်နေစောင်းမရင်းနေတော့မှအခက်ခဲတွေအများကြီးကြုံရပေမဲ့အဲ့ဒီပြဿနာတွေကကျမနားမလဲတဲ့ဖောက်ပြန်ပျက်စီးခြင်းနဲ့အပြစ်နာစာတွေပဲလေစိတ်အေးအေးထားပြီးနှုတ်ကပတ်တော်တွေးဆရင်တမာတရားရှာဖို့လိုတာပေါ့ဒါပေမဲ့အဲ့ဒီအစားတမာတရားမရှာခဲ့ဘူးဖယားနှုတ်ကပတ်တော်ကိုတွေးဆဖို့အားမထုတ်ခဲ့ဘူးစောင်းမရေးဖို့ညင်းပြီးခုခံဖို့စင်ကြေမျိုးစုံရှာခဲ့တယ်အစွမ်းစမဲ့တယ်အလုတ်ရမ်းရှုံနေလို့အချိန်မရှိဘူးဆိုပြီးဆက်ပြောနေမိခဲ့တယ်စောင်းမမရေးတာပုံမှန်ပဲပေါ့တခါတလေတပုတ်ရေးဖို့သူများတွေပြောလာရင်စိတ်နှောက်ယှက်ဖြစ်ပြီးစင်ကြေတွေပေးတယ်သူတို့စာတွေကိုပြန်အောင်မပြန်ချင်ခဲ့ဘူးအခုအဲ့ဒီအကြောင်းတွေးကြည့်တော့ခေါင်းဆောင်အနေနဲ့အလုံးရဲ့ကဏ္ဍတိုင်းမှာအမိလိုက်ဖို့လိုပေမဲ့ပြဿနာအားလုံးကိုအရေးတကြီးကင်တွယ်ဖို့တော့မလိုဘူးလေကိစ္စအများကြီးအတွက်အချိန်ပေးလို့ရတာပဲဟုတ်တယ်ပြီးတော့တချို့ပုံမှန်အလုပ်တွေကိုပြီးအောင်လုပ်ဖို့ကဘာမှမကြောက်ဘူးစောင်းမရေးချိန်မရအောင်ကျမလုပ်များနေခဲ့တာမဟုတ်ဘူးမှန်တယ်အဲ့ဒါတွေကကျမရဲ့စင်ကြေတတ်တတ်ပဲဒီပုံမှန်လုံးတွေကချောမွေ့လဲကူသလိုစိတ်အားဆိုင်စရာတိတ်မလို့ပဲမဲ့စာရေးတာကြတော့ကျမအားတန်တာမဟုတ်တလို့ခံစားခဲ့ရလို့အဲ့ဒါကိုရှောင်ချင်ခဲ့တယ်ကျမမှာစွမ်းစားတဲ့စိတ်ကူးတွေမရှိမှခေါင်းဆောင်ကတိတယ်ဆိုရယ်စင်ကြေကိုတောင်သုံးခဲ့တယ်ကိုလိုရဆွဲပြောခဲ့မိတယ်အမှန်တော့တတ်သိခံချက်စောင်းပါရေးတာကတမာတရားလိုက်စားဖို့ကျမတို့ကိုစိတ်စော်နိုင်တယ်နှုတ်ကပတ်တော်တွေးစားတမာတရားရှာပြီးကိုယိုယွင်းမှုကိုဖြည့်ရှင်းလို့ရတယ်ကိစ္စတွေကိုစီးမြင့်နဲ့လုပ်ပြီးတာဝန်ကိုပိုကောင်းကောင်းထမ်းဆောင်နိုင်တယ်မှန်တယ်ဟုတ်တယ်ဖယားကိုတတ်သိခံရင်စောင်းမတွေရေးတာကကျမတို့တာဝန်ဖြစ်ပြီးစင်ကြေပေးလို့မရဘူးမှန်တယ်ဖယားကပြောသည်ဖယားသည်တမာတရားဖြစ်သည်တင်သည်ဖောက်ပြန်ပျက်စီးသောလူသားဖြစ်သည်ထို့ကြောင့်တမာတရားရှာတဲ့သည်ညီသည့်ပြဿနာအခက်ခဲအကြောင်းပြချက်စင်ကြေမြအကြောင်းခံလုံခြင်းမရှိပေတမာတရားကိုလက်မခံရင်ပျက်စီးလိမ့်မည်အာမင်ဟုတ်တယ်နောက်တော့သဘောပေါက်မိတယ်ကိုစင်ကြီးတွေတဲ့ပြိမိနေပြီတမာတရားကိုမရှာဖွေလက်မခံတာကကျမကိုလုံးဝဖျက်ဆီးမှာဖြစ်ပြီးနောက်ဆုံးရလကပျက်စီးခြင်းဖြစ်မှာပဲဟုတ်တယ်ဟုတ်တယ်လမ်းစရာကောင်းလိုက်တဲ့အခြေအနေပဲဟုတ်တယ်ဒါကြောင့်အမြန်ဆူတောင်းလိုက်တယ်ဖရာသခင်ကျမကတမာတရားကိုလက်ခံသူမဟုတ်မှန်သဘောပေါက်ပါပြီကိုရောနှုတ်ကပတ်တော်နဲ့ဒေသနာများကြီးဖတ်ရှုနားထောင်ပြီးပြီဖြစ်ပေမဲ့တမာတရားစစ်မှန်မှုမရှိသလိုတတ်သိခံချက်စောင်းမအောင်မရေးချင်ပါဘူးတကယ်ကိုရှက်စရာပါအခုကျမရဲ့အားနည်းချက်တွေကိုမြင်ပါပြီဒီမမှန်တဲ့အခြေအနေကိုပြောင်းလဲပြီးကိုတော်ပြောသလိုလုပ်ချင်ပါတယ်လို့ပေါ့
ဖျားကိုတတ်တေခံချက်မရေးကျင်ခဲ့တဲ့အကြောင်းကဘာလဲပေါ့။တုံးသက်စင်ချင်းဖျားနှုတ်ကပတ်တော်မှာဖတ်ရတယ်။ Ananda Dagoshin Payata Kim Pyodi Ma Lumyazo Arudi Payata Kingo Yongji Yarin Payatu Lolo Chenguda Ayon Saijabi Doka Kanjin A Poka Pisa Chimpsinda Jinna Jadi To Yarin Tamata Yago Longwa Malai Sajabi Yalaka Apeni Payata King Ah Say Ne Anina Say Anne Tonze Ja Yongji Jinao Dwin ဖျားသခင်၏အမှုတော်အပေါ်စစ်မှန်သောအသည့်မရှိကြသေးကြ။ပြီးလျင်တမန်တရားသို့မဟုတ်ဖျားနှုတ်ကပတ်တော်များနှင့်ပတ်သက်သည့်အတွေ့အကြုံသို့မဟုတ်အသည့်ပညာတစ်ခုခုကိုမပြောဆိုနိုင်ပေ။စုဝေးပွဲအတော်အတွင်းတွင်၎င်းတို့သည်တည့်တည့်ခံချက်အနည်းငယ်ပြောဆိုဖို့ကြိုးစားကြသည်။၎င်းတို့တွင်ပြောစရာမရှိပေ။ ၎င်းတို့ကဲတင်ခြင်းခံရမည်မခံရမည်ကို၎င်းတို့လုံးဝမသိပေ။ဤတွင်ပြဿနာသည်အဘယ်နည်း။ဤသည်မှာတမန်တရားကိုမလိုက်စားသည့်လူတို့၏ပုံစံဖြစ်သည်။၎င်းတို့သည်ယုံကြည်သူတယောက်ဖြစ်သည်မှာနှင့်မြည်မြကြသည်ဖြစ်စေ။တမန်တရားကိုလက်တွေ့လုံဆောင်ဖို့မဆိုထားနှင့်တမန်တရားကိုနားလည်နိုင်စွမ်းမင်မရှိကြကြ။တမန်တရားကို လုံးလုံးလက်မခံတဲ့သောသူတို့သည်တမန်တရား၏စစ်မှန်မှုတည်းသို့ညီတို့ဝင်ရောက်နိုင်မည်နီ။ဤပြဿနာကိုမမြင်နိုင်သောသူများရှိသည်။အယူဝါဒစကားများကိုတန်ယောင်လိုက်ပြောသူများကတမန်တရားကိုလက်တွေ့လုံဆောင်လျင်တမန်တရား၏စစ်မှန်မှုတည်းသို့၎င်းတို့ဝင်ရောက်နိုင်သည်ဟုယုံကြည်သောသူများရှိသည်။ဤသည်မှာမှန်ကန်သလောအယူဝါဒစကားများကို တန်ရောင်လိုက်ပြောတော်သူများသည်ပင်ကိုအားဖြင့်တမန်တရားကိုနားလည်နိုင်စွမ်းမရှိကြကြ။ဤသို့ဆိုလျှင်၎င်းတို့သည်တမန်တရားကိုမြည်သို့လက်တွေ့လှုပ်ဆောင်နိုင်မည်နီ။၎င်းတို့လက်တွေ့လှုပ်ဆောင်သည့်အရာသည်တမန်တရားကိုမချိုးဖောက်သည့်ပုံရှိပြီးကောင်းမွန်သည့်လှုပ်ဆောင်မှုကောင်းသည့်အပြုအမူပုံစံရှိတော်လဲ။ဤသို့သောကောင်းမှုများနှင့်ကောင်းသောအပြုအမူတို့ကို တမန်တရား၏စစ်မှန်မှုဟုခေါ်ဆိုရန်တင့်တော်သလော။တမန်တရားကိုနားမလည်သောသူတို့သည်တမန်တရား၏စစ်မှန်မှုကညီသည့်အရာဖြစ်သည်ကိုနားမလည်ပေ။၎င်းတို့ကလူတို့၏ကောင်းမှုများနှင့်ကောင်းသောအပြုအမူကိုထိုလူများကတမန်တရားအားလက်တွေ့လှုပ်ဆောင်နေခြင်းအဖြစ်ယူဆကြသည်။ဤသည်မှာအတိတ်ပဲမရှိဖြစ်သည်မဟုတ်လော။ဤသည်မှာ ဘာသာရေးသမားများ၏အတွေးအမြင်ဆိုင်ရာအမြင်များနှင့်ညီတို့ကွာခြားသည်နီ။ဤသို့သောလွဲချော်သည့်တိနားလည်မှုပြဿနာများကိုညီတို့ဖြေရှင်းနိုင်သည်နီ။လူတို့ကိုကြည့်ပြီး၎င်းတို့သည်ညီတို့ဖြစ်သည်ကိုအမှန်တကယ်အရှိအတိုင်းပြောနိုင်ရန်၎င်းတို့သည်တမန်တရား၏စစ်မှန်မှုကိုပိုင်ဆိုင်ခြင်းရှိမရှိကိုပြောပြနိုင်ရန်အလို့ငါလူတို့သည် ရှေးဥစွာဖျားနှုတ်ကပတ်တော်မှဖျားသခင်၏အလိုတော်ကိုနားလည်ရမည်။တမန်တရားကိုနားလည်ခြင်းသည်ညီသည့်အရာဖြစ်သည်။တမန်တရားကိုလက်တွေ့လှုပ်ဆောင်ခြင်းသည်ညီသည့်အရာဖြစ်သည်ကိုသိရမည်။လူကိုကယ်တင်သည့်ဖျားသခင်၏အမှုသည်လူတို့အားတမန်တရားကိုနားလည်ပြီးလက်တွေ့လှုပ်ဆောင်စေခြင်းဟုအတိတ်ပဲရသည်။ထိုအခါမှသာလူတို့သည် ၎င်းတို့၏ဖောက်ပြန်ပျက်စီးသောစိတ်တဘောသားများကိုစွန့်ခွာနိုင်မည်ဖြစ်ပြီးစည်းမျဉ်းနှင့်အညီလှုပ်ဆောင်နိုင်မည်ဖြစ်ကာတမန်တရား၏စစ်မှန်မှုတည်းသို့ဝင်ရောက်နိုင်မည်ဖြစ်သည်။တမန်တရားကိုသင်မလိုက်စားလျင်သင်၏ကိုယ်ပိုင်အယူအဆများစိတ်ကူးထင်မြင်မှုများအရဖျားသခင်အတွက်အသုံးခံခြင်းဒုက္ခခံခြင်းအဖို့အခပေးဆက်ခြင်းဖြင့်သာကျေနပ်နေလျင် တင်လုံးသမျှတိုင်းသည်တမန်တရားကိုလက်တွေ့လှုပ်ဆောင်ခြင်းဖျားကိုနာခံခြင်းအဖြစ်ကိုစားပြုလိမ့်မည်လော။တင်၏အသက်စိတ်သဘောထားတွင်ပြောင်းလဲမှုများရှိခဲ့သည်ဟုထိုအရာကတတ်သိပြနိုင်သလော။ဖျားသခင်ကိုတင်အမှန်တကယ်သိမြင်မှုရှိသည်ဟုကိုစားပြုနိုင်သလော။
မပြုတ်နိုင်ပေ။ဤသို့ဆိုလျင်တင်လှုပ်ဆောင်သမျှသည်မြည်သည့်အရာကိုကိုစားပြုမိနီ။တင်ဤတကိုရေလိုအင်စန္ဒာများနားလည်မှုဖြစ်လိုခြင်းတို့ကိုသာကိုစားပြုတ်နိုင်သည်။တင်လှုပ်ဆောင်လိုသောအရာနှင့်လှုပ်ဆောင်ခြင်းစိတ်ရှိသောအရာများဖြစ်သည်။တင်လှုပ်သမျှသည်တင်ဤကိုပိုင်စန္ဒာများအလိုရှိသောအရာများအနှစ်သက်ဆုံးသောအရာများကိုဖြည့်ဆည်းခြင်းမျှတာဖြစ်သည်ဤသည်မှာတမာတရားကိုလိုက်စားခြင်းမဟုတ်သည်မှာရှင်းသည်တင်လှုပ်ဆောင်သည့်မြည်သည့်အရာကားမျှတမာတရားနှင့်သက်ဆိုင်မှုတစ်ခုမျှမရှိတကဲ့သို့ဖျားသခင်တောင်းဆိုသည့်အရာနှင့်လည်းသက်ဆိုင်မှုမရှိပေတင်လှုပ်သည်မျှသည်တင်ကိုယ်တိုင်အတွက်ဖြစ်သည်တင်သည်တင်ဤကိုယ်ပိုင်အနှစ်သက်ဆုံးသောအရာများကုန်းတဲ့နှင့်အစဉ်အတန်းတို့အတွက်သာအလုံးလုံးနေခြင်းကြိုးစားနေခြင်းပြေးလွှားနေခြင်းဖြစ်သည်ဤသည်မှာပေါ်လူနှင့်မကွာခြားပေအာမင်အာမင်နှုတ်ကပတ်တော်ရဲ့တရားစီရင်ထုတ်ဖော်ပြမှုကြောင့်ခေါင်းမဖော်နိုင်ခဲ့ဘူးယုံကြည်သူဖြစ်လာခြင်းအားစလို့နှုတ်ကပတ်တော်ရင်ဖတ်ခဲ့တယ်ကြာရှုံးပြိုလဲမှုတချို့ရှိခဲ့တယ်ကင်တွယ်ဖြေရှင်းခံခဲ့ရတယ်ဒါပေမဲ့ဘာသက်သေခံချက်မှမရေးခဲ့ဘူး။တမာတရားမလိုက်စားခဲ့လို့ကိုတွဲကြုံတဲ့တမာတရားပေါ်တိနာလည်းမှုကိုလည်းမဖော်ပြနိုင်ခဲ့ဘူး။ဒုက္ခခံအဖို့ခပေးပုံရပြီးအမှားမရှိပဲ။တာဝန်ရှိတဲ့အလုပ်ကိုလုပ်နိုင်တာနဲ့ပဲကျင့်တဲ့ရောင်ရဲနေခဲ့တယ်။တကယ်တော့ပုံမှန်လုပ်တချို့ကအလင်းမလို့ပါဘူး။ဒါပေမဲ့လက်တွေ့အလုပ်မလုပ်ဘူး၊ပြဿနာမရှင်းဘူးလို့သူများတွေပြောမှကြောက်ခဲ့တာ။ကောင်းဆောင်တည်သွားပြီကျမကိုထုတ်လိုက်ရင်ဘယ်လိုလုပ်မလဲပေါ့အဲ့ဒီအတွေးနဲ့စောင်းမရဲရနဲ့ဖယားနှုတ်ကပတ်တော်တွေတွေးစတာကိုလက်လျှော့ခဲ့ပြီးမနဲ့ဝတ်ပြူတာကိုတော့လက်လျှော့ခဲ့တယ်စောင်းမရဲရင်အလုတ်တိုးတက်မှုနှောင့်နှေးကုန်မယ်ထင်တာတခါတလေမနဲ့ဝတ်ပြူစုတောင်းတာလှုပ်ချင်ခဲ့ပေမဲ့ကွန်ပျူတာဖွင့်လိုက်လို့ဖြည့်ပေးဖို့လိုတဲ့စာမျိုးစုံကိုတွေ့တဲ့အခါဝတ်ပြူစုတောင်းတာမလုပ်တော့ပဲပြဿနာကင်တွယ်ရင်စဖြည့်ပေးနေမိရောဒါပေမဲ့တကယ်တော့အားလုံးကိုချက်ချင်းကင်တွယ်ဖို့လိုတာမဟုတ်ဘူးအားမဖြေလဲနောက်မကြပါဘူးဒါပေမဲ့အဲ့ဒါတွေနဲ့အလုံများနေခဲ့လို့ဖျားနှုတ်ကပတ်တော်ကိုစားတော့ပြီးတွေးစားတဲ့အချိန်ကိုလက်လျှော့ခဲ့ရတယ်ကျမကဝန်တာထားပြီးကိုတော်ဝင်မှာတာဝန်သိတတ်တယ်တကယ်အလုံလုံးနိုင်တယ်လို့တောင်တွေးခဲ့တာဒါပေမဲ့တကယ်တော့လေးစားမှုရဖို့အပေါ်ယံဆင်းရဲဒုက္ခခံတာနဲ့အာထုတ်တာတွေကိုသုံးချင်ခဲ့တာပဲအဲ့ဒါဘလို့လို့တာဝန်ထမ်းတာဖြစ်မှာလဲကိုနမယ်နဲ့အဆင့်တန်းကိုကာကွယ်ဖို့ကိုရေးကိုတာရီမန်းချက်တွေဖြည့်ဆည်းဖို့ကိုတာဝန်ကိုတုံးချင်ခဲ့တာဖះအိုစန့်ကျင်တဲ့လမ်းကြောင်းပေါ်ရှိခဲ့တာပဲဟုတ်တယ်ဆောင်းမရေးတဲ့လုပ်ငန်းစဉ်ကတမာတရားရှာဖွေတဲ့လုပ်ငန်းစဉ်ဖြစ်မှန်းသိခဲ့ပေမဲ့ကျမတမာတရားမလိုက်စားခဲ့သလိုတသက်ခံချက်ဆောင်းမမရေးချင်ခဲ့ဘူးနေတိုင်းလှုပ်ရှုပ်နေတယ်အချိန်ပေးနိုင်တဲ့အခါမှာတော့စင်ကျင်မျိုးစုံရှာပြီးမရေးခဲ့ဘူးအစီခံတာပဲလုပ်နေခဲ့တာတမာတရားလိုက်စားရမှာအာမထုတ်ခဲ့ပဲအလုပ်ပေါ်ပဲအာယုံဆိုင်ခဲ့တယ်။ဒါကြောင့်မောင်နှမတွေကတာဝန်မှာအသက်ဝင်ရမှုပေါ်အာယုံဝင်ဆိုင်တော့ဘူး။ပြဿနာကြုံရင်ကိုကိုကိုမတုံ့သက်ဘူး။နှုတ်ကပတ်တော်ကတဆင့်ကိုအเจ้าကိုမသိဘူး။လူတွေကိုဖျားလို့တော့နဲ့ဝေးရစီဥဆောင်နေမိတာ။မှန်တယ်။ဖျားနှုတ်ကပတ်တော်တွေကိုတွေးမိတယ်။တင်လုံးဆောင်သည့်အရာသည်တမာတရားနဲ့မသက်ဆိုင်ပဲ။ဖျားတောင်းဆိုသည့်အရာနဲ့လည်းသက်ဆိုင်မှုမရှိပဲ။တင်လို့သမျှသည်တင်အတွက်ဖြစ်သည်တင်သည်တင်ဆန်ပြုထားသောအရာများနှင့်ဂုံအဆင့်အတန်းတို့အတွက်အပြေးလွှားလုံးလုံးနေခြင်းဖြစ်သည်ဤသည်မှာပေါ်လူနှင့်မကွာခြားပေပေါ်လူရဲ့လမ်းကြောင်းကိုရှောင်းနေခဲ့မိမှန်ကျမသုံးသပ်မိတယ်ဟိုဟိုဒီဒီလှုပ်ဖို့ကိုကြိုက်တာလွယ်ရာကိုလှုပ်ဖို့ပဲစိတ်ရောက်နေတယ်တမာတရားပါဝင်ပြီးဖျားတောင်းဆိုတဲ့အလုပ်မှာကြတော့တမာတရားကိုမရှာခဲ့ရုံမကအဲ့ဒါကိုစိတ်ကုန်ပြီးရှောင်ခဲ့တယ်။အစင်တန်းရချင်တဲ့စိတ်နဲ့ပဲအလုပ်လုပ်နေတာ။ဖះအတွက်ရန်သူဖြစ်တဲ့လမ်းကြောင်းပေါ်မှာရှိခဲ့တာပဲ။ဟုတ်တယ်။ဒီလိုဆက်ဖြစ်ရင်အလုပ်ဘယ်လောက်လုပ်လို့အဆုံးမှာဖះထုတ်ပယ်တာခံရမှာပဲ။ဒါကိုသဘောပေါက်လို့ကျမလန့်သွားမိတယ်လို့ဒီအချိန်လေးကိုချက်ချင်းပြောင်းလဲချင်ခဲ့တယ်။တနေ့ဝတ်ပြုတ်နေတော့ဖះနှုတ်ကပတ်တော်တချို့ဖတ်ခဲ့တယ်။အော်။တမာတရားကိုစိတ်ကုံသောသူတို့အတွက်
อธิตาสงเชนีมาลักเอาโนดีตมาเดียเนี่ยพิวดบอสังโดอาญาเมียกูเสมอเวนซาจาเวยินโนกูยุนชาบีเนียนเปก้าล็อกกี้ยิบันซามุเมียนเอาไล่ลูจัดดีพยายามจะต่ออาญาเมียเนี่ยพยายามก็ลูโรอาลูสังเซลูต่ออาญารู้กูลักเอาโนเล่มาแข่งไปโทรซาลักเอาโนดีเทนเตบีเสมอเวนซามุเมชีเว ลูกเจ้าดีแสดงมีอะไรลูกบอกพยายามทำมาต่อสิ่งมีอะไรกูไปเทนได้จัดดีพยายามบอกสั่งหน่อยอาจารย์มีอะไรยุ่งช้าไปพยายามบอกสั่งหน่อยอาจารย์มีบอกอาการดีเทนได้ที่ขันซาจะสิ่งดีอีดีมาแต่มาเดียวใส่กางเกงอีดีก็เดียวตะแกรงพี่ดีแต่หน้าตาด่าเรนพยายามนกบัดดอกพัชเชสุดดังเจนดาวน์เทนเจนแต่มาเดียวกูไม่ต้องหายาพูดไปพยายามหน้าพี่เชนเจนเอาลงดี พี่จะบอกสั่งหน่อยอาจารย์มีพี่ดีแล้วก็หนูก็พยายามนิดเดียวดูดอลูโชดีอีอาจารย์มีกูสั่งส่งยุ่งช้าจัดดีอีอาจารย์มีกูกิวมาใส่ไปเสมอเวนซาจัดไปอีใส่ตัวร้ายดีแต่มาที่อากูใส่กางเกงพอบีอาจารย์สีมูกูพอบีอาจารย์มาฮู้ล่ะช่วงที่ดูมีอาสวารุดีพยายามจะเอาลูกบีใส่ทัดแต่งส่วนเล่ตัวลาลูจัดดีอาตาจะมีตัวยาเร จ้าวายาเร่ใส่ลูลายาเร่อาการแต่ไม่สวยสิจัดดีตัวต่อแต่มาที่อากูเล่นด้วยลูกสาวมีซีมีเนี่ยยิบจูมูขันเลยเสียงอาเสียบเพื่อพี่ไปใส่อาทัดแต่หูเปล่าตัวดีแล้วก็โนดีจ้าวากูมาพิวเล่น้องชิลาบีมีอะไรจะไม่ตัวจัดดีแล้วก็โนดีจ้าวายาอาเห็นสิ่งเดียวเลยแต่มาที่อากูเล่นด้วยลูกยาเบจ้าอาเห็นไม่ใช่ตัวนี้อีดูเป็นเจ้าหน้ากับเบนี่ ลูกอาลงดีอธิมาพิวขันลงดีลงจู่เว้าลงดีลูกไรในกางจีสูเลมียาบุยงจีเจนจวดอัตยมติส่วนเอ็มยาสีดีอีโดสูเลนตมาดียาอุลจู่ลงบีซาดิโอส่งตัวเขาเบจ้าเซซี่ยลาดนีเบจ้าอีโดพี่ยาดนีอีดีมาเซนลงมาตั้งสันดีกูพี่ดีแล้วก็โนยงจีเจนดีกางจียาบุตัดพี่ดี กางเต็นท์ไหนเงาดูเวียนแล้วกางโนยงจีจ้าเจมีไล่สายกางจีมีตัวมโหอาจอมยำยำมาชีเลยลูโรดีน้องชีลาบีมีอะไรจะไม่ละกาใส่มาทัดแต่นอบีอีดีมาตมาเดียกูใส่กางดียูยันนอใส่ตัวจางดีอืมอเมนอเมนพยานุกบดอยจางจะมาเนียนป่วยนอราเบตมาเดียกูใส่กางมี สองมาอีเราสั่งบีตมาเดียมไล่ซาจิงเอ้ยฮะโอเคแต่ที่แข่งสองมาเรียบุพยายามดังสูงมันนั่นแน่เราไม่เข้าเองโยชินาจิโรยามันตีเก๋ไม่เข้าไปแล้วด้วยจ้าด้วยจงในตีน่าเลยมูชิบีตีสาวไปด้วยเส้นบีเอ้ยสองมาอีเราก็จะมาลุยมาพยายามมุ่งเราเข้าเรียกจ้าลุยก็ตุนเราก็ไปดอยเน่พยายามตั้งเส้นเกตินบงเน่ตีนเราก็ไปดอยก็ ลูเรียแค่แค่ในโยยมุกพี่เชื่อมงในบ่ตัดติดขนาดเว้ยลูเรียตัดติดขันเจ้ากูพยายามดำมุดหาเลยตัดติดขันเจ้าเองตัวนี้ตัวใหญ่ยาระไม่ได้จีโร่กูด้วยเจ้าเนี่ยยาทาราริกูสั่งมาเชื่อบีตัวตัดติดขันบีบุพยายามมีอะไรเนี่ยจำเป็นไหมพยายามดังสุรากูอาทุ่มเมษาเอร่ากูเช่ามุ่งเงินบุจังพี่จะดูชาเกเร ตมาเดียวใส่กงเนี่ยสู้ยอดใส่ตัวเราพี่นี่แกละเฮ้ยเด้ตาจังสาวมามีอะไรตมาเดียวใส่กงน้านี่ลาลาเบ้ไอ้เนี่ยไอ้ลูกกูกูมาต้องตัดผู้กูจะเอาไปเอาปมมาเล่าตัวเองสาวมามีอะไรติดกิจสามสิบวันลูกทิ้งเอร่าทำไม่ได้สู้ยอดไปตั้งนานไหมอามายังไม่ต้องหายใจมีนัวบีเฮ้ยเด้เอร่าส่วนตมาเดียวใส่กงเนี่ยใส่ตัวเราบอกพยายามไปลูกด้วยเลย วิปยูนี่ลงที่พยานุกบดอยพัดเดมีดีลูซามโยดีตมาดียากูใส่กงดูมีนี่แล้วก็โนดีพยานตะเข่งกูอาเข่งกาสั่นจินดูมีพัดตลอดพยานกูพูดเหมือนเล่มาคู่แข่งตัวเลยแล้วก็โนดีตบ่าวเนี่ยอันนี้ตาราโรดีพยานกูยิ้มไปบีปองแกมูพัดดีเสียมาพยานกูอีโต้พยานเบียวจินเป กูรอเบี้ยวที่อยากจะนกมาจ้าลูกบ้าเสียงกูจะนกเล่มมาแค่มากูรอสักคำยาดีแต่มาเดียพี่ตีหูจะนกเล่มมาแค่ตัวเจ้ากูรอกูไม่ยอมจีบ้าจะนกกูจะชี้เสียดีตัวกูได้
จะน้องยงจีดีหูยเปียวเจนไปอีดีมาไม่ยงจีดูมีอะไรจะบอกรับเพื่อตลอดอีดีมาแต่มาเดียบอกเต็งจะบอกรับเพื่อเลยแต่ที่พยากรณ์อดีตเลยยังลุ้นใจมาหูหรอพยากรณ์เต็งยังลุ้นพยากรณ์เต็งก็แก่เต็มนี่หรอตัวแก่เต็มนี่มาหูปะเรื่องที่พยากรณ์ยังแบบคู่กันดูมีอะไรปะพยากรณ์ดอดาช่วยอดีตเจ้ายิ่งเพื่อดี ตมาเดียกูรู้ดูอุ้ยใส่กองเจนดีตุ้ยแกเดินเจียชีเย่พ่อลมเป็นโซยาเลยดีอีดีมาคุ้นเลยย้อนไอดีย่ามิวตัวมหัศคุ้นเลยมาย้อนไอดีย่ามิวมหัศไปเสียมาอับยูมูแล้วก็นนัยเลียดพี่ย่าดีย่ามหัศไปเสียนตีรู้ดูอุ้ยตบ่าวเนี่ยอันนี้ตาราพี่ไปพยากรอิลูมียาโก้ใส่กองดีเสียนพยานเขาพบยันเจ้าสีมูพุ่นเปล่าเลยอีพุ่นเปล่าเจียมียาดี ตมาเดียกูมันนี่แต่เชื่อมาลาดล่ะตมาเดียกูน้ำเลยล่ะสุดที่กูนกบดอปอเชื่อแค่มีตรงตัวยามีอีดีมาชาพูดมูพยายามพูดจามูเนี่ยกูยิ่งรู้ดีแต่เรื่องตมาเดียกูใส่กองดีแต่ภาวะเนี่ยนี่ตารามิวสิเลยตมาเดียกูเป็นรอมยาละมาแค่เมตมาเดียกูอัดทุ่มมันนี่แต่บีเชื่อรู้เลยจะต้องน่าสิดีแต่ดีใจแต่โซโยตุพี่บีพยายามแต่อาเกตมีมาหกอาเมนอาเมน พยานนกบดอยานั่งลงน่าอุดได้ทุ่มเผาเดตมาเดียวใส่กงนากะพยานอุปบุญเลยคู่กันนะตุยันถูกเชิดด่าไปอันนั้นน่าจะโกงเชนพยานตะเคียวจะมาโยงจีเรลูกพี่เก๋ตุนามาเนี่ยสุดดาวนี่เก๋ตุพอพยานจะมาเดียวเรื่องกูซาดาวนี่เก๋สู้ไว้บ่อะไรมาพยานนกบดอยโอไม่ต้องหายาพี่บีมองน้ำมาเรื่องเดียห์ห้อเลย แต่เป็นแม่จะมาพิมพ์มูเช่นตอนนี้แกบอกว่าโนกบดอยเนี่ยมันยิ่งพยายามจะมาเฉลียวจะมาไล่ชาวบุไอ้จ่าแต่มาเดียวใส่กงนี่แกเลยถ้าสมมติเราแต่มาเดียวแล้วแค่มีเลือดด้วยลงในมาเลยยงจีดูนี่เนี่ยแกเดินขยับบุนี่แหละไงแต่มาเดียวแล้วแค่บุไปแม่เนี่ยถ้าเป็นแม่พยายามพอบยาเลยแต่มาเดียวอยู่จะมาเช็คเขาใส่ในลงด้วยเนี่ยมาพยายามเส้นจริงแก ตมาเดียวใส่กงมีโซโยเดอริใส่ตัวเราอะจะมาอุปชีสีไหนเนี่ยเอริใช่ไหมตมาเดียวใส่กงเนี่ยใส่ตัวว่าแล้วจะเอาเงินมีเงี้ยเหรอเต็มเลยเอ้ยน้าพยายามเชื่อน้องนายอยากบุจะมาลาเกเรพยายามตะเคตมาเดียวจะมาใส่กงมีบาร์เลยสร้างมาอีระตมาเดียวไล่สาวบุจูจ้าเราจะมาอายุมาใส่เขยเดือด ตมาเดียวใส่กงเนี่ยใส่ตัวเราโกรธสะสมมั้ยเนี่ยมาบีน้องนายอยากบีตมาเดียวไล่ซาจะมาเลยแล้วจะเราไม่ว่ารู้บ่อาเมนพยายามจะรู้ว่าเวอรีน่าพยายามนกบดอยอยู่ทับพักเหรออืมแต่ดีตมาเดียวก็ไม่ได้เกิดชิดดีได้อาจจะแต่ส่วนสั้นเนี่ยบีอาทิตย์มีมันสิเลยอันนี้เนี่ยไม่แม่เลย แต่ข้าเดียร์มาเล่าต่อเลยมาเก้ามุ่งเล่าผู้มาอยู่เย่เลยไม่แม้ตัวอีจ่าเนี่ยเงี้ยกูจะเล่าสองแค่เลยแต่มาเดียร์จะพยายามไม่ต่อหายากูจ้าหน้าจริงบีแต่มาเดียร์กูต้องด่าเลยแต่มาเดียร์เนี่ยพยายามนกบดอมยาบอกเต็งตัวบ่อราดีอยู่ด้านเสมาบีต้องด่าจริงสิเลยพยายามนกบดอมยากูจะมูทำยันนู่นนั่นเลยลงเล่าไปดีอีลูมยากูพยายามเนี่ยแต่ดี แต่ข้าเดียร์นั่นเต็มไม่แม้ไหนต่อเลยพยายามเต็งอุ่นเต็มเสพเฉยตีแต่มาเดียบอกต้องหน้าต่อเต็งใส่นรกพยายามเฉยตีแต่มาเดียบอกเต็งอยู่ด้านเสมาต่อตบอราอุ่นเฉยตีทุกเจ้าพยายามตีเต็งบอกต้องหยาบีเต็งอาเสียมยันต์ด่าไปตีตูดีเต็งมาเก่งต่อส่วนสักไม่แม้มูเน่จะมาหูมีอากูเทมจ้าไป ตมาเดียบอกเต็งอีตบอราดีอยู่ด้านเสมาบีทัดแต่งต่อจากเต็งใส่นรกดีเสมาตะเพี้ยเต็งใส่นรกเนี่ยตบอราดูดีพยายามจะมูท่าดีอีอย่าเพี้ยดีเนี่ยนี่ดูดีเต็งบอกอยู่หน้าท่าบีวิญญาณดีเต็งบอกลุลุเลยมีปีเลี้ยงแกเดินเส้นมีเลี้ยงใจชิมีอาเมนดีน้องก็ไปดูอยู่จ้าอะไรยินดีที่ไรด่า พยายามรู้เรื่องน้าเลี้ยงส่วนสัญญาเนาะน้าตัวนี้มันหอบบุเอาเด้
นกบัดดอรี่จะมาเอาโน้ตท่าสิบีแล้วด้วยเล่าสั่งมูลนิธิไปเลยเสียดับบีล้มยามุขันซ้ายอะไรลูเรศสั้นๆเนี่ยนะมันได้น้ำมาเลยเราพยายามยิ้มใส่ผู้แต่มาเดียวสั่งอะไรบีอยู่ด้านซ้ายเนี่ยตบอร์นเนี่ยสั่งเองพยายามกี่อยู่หนาวยามาเบ้เต้ยดับบ่พยายามนกบัดดอสั่งอะไรบีกี่สาหรี่เพียงแต่มาเดียวด้วยสั่งเองชาพุยเร่ตามันสั้นๆเนี่ยแต่ช้านี่กูมันมาหรือสีเราจะมาดริทามีเอ นกบัดดอบอตบอราสิมันอ๋อพยายามกี่อยู่นานในแหลมจ้ามือตัวรู้มาชี้ใจที่เราพยายามตัดเต็มขั้วยินได้ที่สิไหมอ่ะด้วยจงสารันดูเลยก็ตัวรู้ยินได้ด้วยเลยบีรอยงจีจินสีอะมาจ้าตีได้ตัวชัวก็ตัวรู้ดาวเวมาบ้าแค่แค่รีบยินสายยาบาสิทั้งมาเปียจ้าเวพยายามสีสีนี่ก็น่าแก่มีแต่มาเดียชาบุเนี่ยแค่แค่จบยาบุพยายามบอกมีคู่ใจน่าเศร้ายินได้ที่มาตัดเต็มขั้วยินไปเลย ชงจีดูติดชัวร์กับพ่อเปลี่ยนเป็นสีมือใหญ่แต่มาเดียวใช่นกกระเบิดดอกพับบีกูกูต้องตัดเดือดรู้เวียนยาเลยตีน้าเลยมึงก็สมัยบินแล้วด้วยใจเฮ้ยเดี๋ยวชงจีราจาบีลามาตีน้ำเลยเพื่อละส่วนสั่งเนี่ยละพยายามกิ้วมาใส่แต่มาเดียวไล่ซาเช็คเห็นสั่งเงินใส่ชิมิชิพยายามนกกระเบิดดอกสมัยเนี่ยใส่นั่นลงเนี่ยเช่นกันเช่นชิมิชิกูไปกิ้วใส่เดี๋ยวเนี่ยเพียงรู้สูบีตีมาตัวบ้าบุ ที่การเช็คก็แต่มาเดียวชิดเดสิ่งนั้นลงเนี่ยแต่มาเดียวเล็กแค่มีแล้วด้วยเล่าหน่อยจริงชิมิชิสุราเบ่เฮ้ยเดี๋ยวพยายามติดสายชีวิตมีอะไรวะเนี่ยส่วนสักกลางหลังเนี่ยเราคิดไม่ใช่หูแต่มาเดียวสั่งกันตัวแต่มาเดียวอัดด้วยจูบันบีกูตีเราอาการเทพอดีวิ่งเหนียวเย็นเย็นเลยไปมูย่านไหนบีจะมารู้ยังตีน้าเลยมูเนี่ยทุ่ยเอ็มยี่ทุ่ยเต็มมาเบ่เฮ้ยเดี๋ยวส่วนสัญญาลูกสาวีน้ำมันโดนเดียวสั่งมาอีเราชามูเส้นจีริมชาเด
တွေကိုတသက်ခံချက်ရေးကျင့်ခဲ့တယ်။ဖះကျေးဇူးတော်ပဲ။နောက်ပိုင်းမှာကျမအတွက်ဖះလိုတော်ကိုရှင်းသွားစေတဲ့နှုတ်ကပတ်တော်တစ်ပိုက်ဖတ်ရတယ်။ကျမဖတ်ပြမယ်။ကောင်းပါပြီ။တမတရားကိုလက်ခံပြီးလိုက်စားခြင်းထက်အစစ်မှန်ဆုံးနဲ့လက်တွေ့အကျဆုံးသောလမ်းကြောင်းမရှိပေ။တမာတရားကိုမရရှိနိုင်လျင်ဖះပေါ်တင်းဤယုံကြည်မှုသည်အနှစ်မရှိပင်အနှစ်မဲ့အယူဝါဒစကားပြောသူများစံပုတ်များကိုတန်ရောင်လိုက်သူများစီးမင်းများကိုနာခံပြီးတမာတရားကိုလက်တွေ့လှုပ်ဆောင်ခြင်းတွင်အာယုံမဆိုင်သူများသည်နှစ်မြည်များယုံကြည်ပါစေမြည်သည့်အရာများမရပင်မြည်သူကတစုံတစ်ခုကိုရရှိသည်တာဝန်ကိုရိုးသားစွာထမ်းပြီးတမာတရားကိုလက်တွေ့လှုပ်လိုသူများဖះဤတာဝန်ပေးစီခိုင်းချက်ကို၎င်းတို့ဤတာဝန်အဖြစ်သဘောထားသူများ၎င်းတို့ဤတဘဝလုံးကိုဖះအတွက်အသုံးခံလျက်ကိုချိုးမကြည့်သူများအတိတရားရှိလက်တွေ့ကြပြီးဖះဤစီစဉ်မှုများကိုနာခံသူများဖြစ်သည်၎င်းတို့သည်တာဝန်ထမ်းစဉ်တွင်တမာတရားဤစီမင်းများကိုနားလေသဘောပေါက်ပြီးအရာရာကိုမှန်ကန်စွာလုပ်ရန်ကြိုးစားကြသောကြောင့်ဖះအပေါ်တည်ထေခံပြီးဖះကိုစိတ်ကျေနပ်စေခွင့်ရရှိသည်တာဝန်တွင်အခက်ခဲများကြုံလျင်ဆူတောင်းပြီးဖះလူတော်ကိုနားလည်သဘောပေါက်ရန်ကြိုးစားကြသည်ဖះဤအစီစဉ်များကိုနားခံနိုင်ပြီး၎င်းတို့လုံသမျှအားလုံးတွင်တမာတရားကိုရှာဖွေကလက်တွေ့လှုပ်ဆောင်ကြသည်ဆောင်းပုတ်များတန်ရောင်မလိုက်ကြီးကြီးကျယ်ကျယ်မပြောဘဲအတိတရားရှိရှိလက်တွေ့ကြကြပြုမှုခြင်းစီးမင်းများလိုက်နာခြင်းတို့ကိုသာအာယုံဆိုင်သည်၎င်းတို့လှုပ်ဆောင်သမျှတိုင်းတွင်ကြိုးစားကြသည်အရာရာကိုနားလည်ရန်ကြိုးစားသည်အကြောင်းကိစ္စများစွာတွင်တမာတရားကိုလက်တွေ့လှုပ်ဆောင်နိုင်ကြသည်ထို့နောက်တွင်မူအသိပညာနှင့်နားလည်မှုကိုရကြသည်သင်ငန်းစာများသင်ယူနိုင်ပြီး၎င်းတို့အမှန်တကယ်ရရှိကြသည်၎င်းတို့သည်အတွင်းမှအခြေအနေမှများရှိသောအခါယင်းတို့ကိုဖြည့်ရှင်းရန်ဖះကိုဆူတောင်းပြီးတမာတရားရှာကြသည်၎င်းတို့သင်ယူပြီးသည့်တမာတရားများကိုတန်ဖိုးထားပြီး၎င်းတို့၏အတွေ့အကြုံနှင့်တသက်ခံချက်ကိုပြောနိုင်သည်ဤလူများသည်အဆုံးတွင်တမာတရားကိုရရှိကြသည်ထိုအကျဉ်းနာကင်းမဲ့သောလူတို့ကမူတမာတရားအမည်သို့လက်တွေ့လုပ်ရမည်ကိုမတွေးကြပင်အားစိုက်ထုတ်ပြီးအမှုရာများကိုလှုပ်ဆောင်ဖို့မိမိတို့ကိုယ်ကိုခင်းချင်းပြတာပြီးကြွားဖို့ကိုသာအာယုံဆိုင်သည်သို့သောတမာတရားလက်တွေ့လုပ်နည်းကိုမရှာဖွေကြ
yin chang tama tia ya bu khat cha di sin sa ji lo mi tu do lu a myo sa di tama tia sit man mu de do win yauk nai da ni let twi san mi chou chang sin chin tat tu mya ne a yong sai tu mya phit di a ti tia shi shi ne let twi cha do sit tabor da shi do lu mya a mu kai sa mya nai sait ne saung yet do lu mya ne sait na long shi do lu mya tho tu mya di pyu mu saung yet di a kha let twi a shi tia bo တမာတရားစီမင်းများကိုသုံးပုံအပေါ်ပို့ရေးထားကြသည်ထို့အပြင်လက်တွေ့ကျမှုများကို၎င်းတို့အာယုံဆိုင်သောအရာများအလုံးတွင်၎င်းတို့လက်တွေ့ဆန်သည်အပြုသဘောဆောင်သောအရာများတမာတရားနှင့်လက်တွေ့ကျသောအရာများကိုနှစ်သက်သည်နောက်ဆုံးတွင်တမာတရားကိုနားလည်ပြီးရရှိသူများမှာဤလူများဖြစ်သည်အာမင်အာမင်တမတရားကိုလိုက်စားသူတွေကဖျားနှုတ်ကပတ်တော်ကိုအာယုံဆိုင်မကြာခဏတွေးဆပြီးတော့လက်တွေ့လုံးကြမဲ့နှုတ်ကပတ်တော်ကနေတင်ယူခဲ့ရတယ်တမတရားရှာနိုင်လူတွေကိစ္စတွေကနေသင်ငန်းစာယူနိုင်ကြသလိုသူတို့အတွေ့အကြုံတွေကနေစုလက်တွေရနိုင်တယ်ဆောင်းမရေးတာကဖျားရှိလာပြီးနှုတ်ကပတ်တော်တွေးဆတမတရားရှာဖို့ကျမတို့ကိုလုံးဆောင်ပေးရနီးလန်းကောင်းမယ်အဲ့ဒါဖျားလို့တော့ပဲဟုတ်တယ်ဖျားလူတော်ကိုနားလဲသွားတော့ဝင်းတော့တစ်ခုခံစားရပြီးစောင်းမရေးဖို့စစ်စော်ခံခဲ့ရတယ်။ဖျားစိတ်နှလုံးကိုနှစ်သိမ့်ဖို့အဲ့ဒီတောင်ဝင်လှုပ်တဲ့နယ်လို့ခံစားရတယ်။တသက်ခံဖို့စောင်းမရေးတာကပုံများတဲ့လူတွေကိုအကျိုးပြုနိုင်မယ်ဆိုတာသိကြပါရယ်။ဒါကအတိတ်ဘယ်နဲ့တန်ဖိုးရှိပြီးကျမရဲ့တောင်ဝင်လည်းဟုတ်တယ်။အဲ့ဒီနောက်တနစ်တာလုပ်ကိုစပြီးကြိုးစီစဉ်တယ်။အလင်လုံးမှုပုံမူတည်ပြီးဘယ်ကိစ္စအတွက်ဘယ်ချိန်သုံးမယ်လို့ဆုံးဖြတ်တယ်။အချိန်ရတိုင်းနှုတ်ကပတ်တော်စားတောက်ပြီးစောင်းမရေးတယ်။စစရေးတော့ဖြစ်ကြောင်းကုန်စင်ချရင်းပြတာ။ဖယားနှုတ်ကပတ်တော်ပေါ်ကို့နားလည်မှုကိုရှင်းအောင်မရေးနိုင်ခဲ့သလိုတော်တော်အပေါ်ရန်ဆန်ခဲ့တယ်။အဲ့ဒီအချိန်မှာလက်လျှော့ခြင်းပြီးစာရေးတာရက်လိုက်ခြင်းခဲ့တယ်။နှုတ်ကပတ်တော်မတွေးစားခြင်းတော့ဘူး။ဒါကြောင့်ဖယားစီဆူတောင်းတယ်။ဖယားသခင်ကျမလက်မလျှော့ခြင်းဘူး။ကိုယ်တော်နှုတ်ကပတ်တော်ကိုဆင်ကျင်လိုပါတယ်။အခုကျမတိတလောက်ရေးပြီးအတွေ့အကြုံတိုးလာရင်ဆက်ရေးချင်ပါတယ်။ကောင်းပြီ။ဖောက်ပြန်ပျက်စီးမှုနဲ့ကျမအသက်မရှင်ချင်ပါဘူး။တသက်ခံမှုကျမတွေကကိုတော်အမှုကြောင့်ရေးချင်ပါတယ်လို့ပေါ့။အာမင်။ဘုရားကျေးဇူးတော်ပဲ။အဲ့လိုဆုတောင်းပြီးတော့အများကြီးပိုတည်ငြိမ်သွားတယ်။စိတ်အေးအေးထားပြီးကို့အချင်းနဲ့နှုတ်ကပတ်တော်တွေကိုတွေးကြည့်တဲ့အခါကို့မှာရှိတဲ့ဉာဏ်အလင်းကိုရေးမှတ်နိုင်ခဲ့တယ်။ဒါကြောင့်ချိန်ရတဲ့အခါဖះနှုတ်ကပတ်တော်ကိုစဉ်းစားပြီးကိုနားလေတာရေးခဲ့တယ်။ရေးတာပြီးသွားလို့တချို့ပိုင်းတွေတိတ်မရှင်းတာမြင်ရင်အကောင်းဆုံးစူးစမ်းပြီးတီးဖြတ်တယ်။ပိုရေးလေပိုရှင်းလေဖြစ်ပြီးကိုရဲ့အခြေအနေကိုပိုမြင်လေဖြစ်ခဲ့တယ်။တမာတရားပေါ်ပို့ပြီးလက်တွေ့ကျကျသိလာတယ်။ဒီလိုလက်တွေ့လှုပ်လိုက်တော့တကယ်စိတ်ကျေနပ်ခဲ့ရတယ်။တမာတရားလိုက်စားခြင်းရဲ့အရေးကြီးမှုကိုဒီအတွေ့အကြုံကကျမကိုပြခဲ့တယ်။အရာရာမှာတမာတရားရှာပြီးကိုကိုကိုသုံးသက်တိမြင်လို့နှုတ်ကပတ်တော်လက်တွေ့လှုပ်တဲ့အခါစုလက်တွေခံစားနိုင်တယ်ဟုတ်တယ်ကိုရေးကိုတာတသက်ခံချက်ရေးတာတမာတရားလိုက်စားပြီးအသက်တာစိတ်သဘောထားပြောင်းလဲဖို့ကြိုးပမ်းတာကရေးကြည့်ပါတယ်ကျေးဇူးတော်ပဲအမရဲ့မိတ္တဟာရကြောင့်ကျမရဲ့ဖောက်ပြန်ပျက်စီးခြင်းနဲ့အပြစ်တွေကိုပူတိလာတယ်အစွမ်းစာညံ့လို့ကျမလည်းစင်ကြီးရှာပြီးစောင်းမရေးဖို့ဝင်တာမခံစားခဲ့အောင်တနေ့လုံးအလုရှုပ်ပြီးဖျားနှုတ်ကပတ်တော်ကိုအာယုံတဆိုင်မတွေးစတော့ဘဝမှာမတိုးတက်ခဲ့ဘူးအခုညံပြင်းတဲ့အစွမ်းစားကိုဘလူချင်းကန့်တင်လေတိပြီအနာဂတ်မှာစောင်းမရေးတာကိုလက်တွေ့လုပ်ပြီးတမတရားလိုက်စားတာကိုပူကျိုးစားမယ်ဖျားကျေးဇူးတော်ပဲဖျားကျေးဇူးတော်ပဲ